ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာ။ဒီတစ်ခါကျွန်တော်ယင်းနေရအမှတ်တရများတော့မဟုတ်ဘူးခင်ဗျာ။ကျွန်တော်ဘာလေးတွေပြောချင်လဲဆိုတော့ဒီအသက်ကြီးပြီးအချိန်မစီးတဲ့လူတွေအကြောင်းကျွန်တော်ပြောချင်တယ်။အဲ့ဒါလူတွေတော့တခြားသူမဟုတ်ပါဘူး။အချိန်ကကျွန်တော်ရဲ့ဆရာပေါ့နော်။အရင်တုန်းကပေါ့ကျွန်တော်ရဲ့ဆရာ။ဟောင်းဒိန်းတော့။နောက်ပြီးတော့ကျွန်တော်တို့လေးစားခဲ့ရတယ်။မောင်ငိမ့်ချန်း။နောက်ပြီးတော့ဦးပြရနဲ့ပတ်သက်ပြီးမောင်ညီကိုလေးအတူတူကခဲ့ဘူးတဲ့။မောင်အောင်ဒီ။ကျွန်တော်ဒါလေးကိုကျွန်တော်မပြောချင်ပါဘူး။ပြောချင်ပေမဲ့လည်းဘာလို့ပြောရမလဲဆိုတော့ကကျွန်တော်လာပြီးတော့ပြောကြတယ်။ကျွန်တော်လာပြီးတော့ပြောကြတယ်ပြောစီခြင်းကြတယ်သူတို့ကဘာတွေဖြစ်လို့ဒီလိုတွေပြောနေကြလဲဆိုတဲ့အားလေးကိုကျွန်တော်ပြောခြင်းလေပေါ့နော်ကျွန်တော်တော့ရှင်းတယ်ဘာရှင်းလဲဆိုတော့ဒီတော်လန်ရေးမှာဓမ္မနဲ့အာရမလုံဆွဲတဲ့အခါမှာကျွန်တော်ဓမ္မဘက်ကပဲကျွန်တော်လိုက်ခဲ့တယ်ကျွန်တော်တရားထုံးတော့ကျွန်တော်ဟာမောင်းညီကလေးကျွန်တော်တို့ကျွန်တော်ဒီမှာဘက်ကကျွန်တော်ပါခဲ့ကြတယ်ကျွန်တော်ညီကလေးကောင်းတယ်ဒီချိန်မှာကျွန်တော်ကဒါလူရှင်တော်ဖြစ်တဲ့အတွက်လူရှင်တော်အကြောင်းကိုလူရှင်တော်ပဲပြောပါဆိုပြီးတော့တောင်းဆိုလာတဲ့အတွက်ကျွန်တော်လာပြောလာတဲ့အတွက်တော့ဒီဗီဒီယိုဖိုင်လေးကြည့်ပြီးတော့သူတို့ဘာလီပြောလဲအဲသူတို့ပြောတဲ့ဟာလေးပုံမှာကျွန်တော်ခံစားပြီးတော့ကျွန်တော်လိုက်ပြီးတော့ကျွန်တော်ပြောမယ်โอเคအမေရဲ့ကောင်ကလည်းတခြားသူမဟုတ်ဘူးကျွန်တော်မအေးနဲ့ဂိုင်တုတ်ခဲ့တဲ့အောင်မင်းခေါင်းကြီးနော်ဒီအောင်ပြောရင်ကျွန်တော်ဒေါသလေးပါရင်နည်းနည်းပါပါရင်ဟိုဟာတီးခံပေးကြပါခွင့်လုပ်ပေးကြပါဘာလို့လဲဆိုတော့ဒီဘဲတွေနေကကျွန်တော်အတူတူနေလာခဲ့တဲ့အတွက်ကျွန်တော်ကအတွင်းသည့်အစင်းသည့်ကြီးဖြစ်နေတဲ့အတွက်နောက်ပြီးတော့ငါးငါးကောင်တစ်ခွေလုံးပါဆိုရင်ကျွန်တော်တယောက်ပဲသူတို့နဲ့ကျွန်တော်လက်ပွန်ဒရီနေခဲ့ရတဲ့လူတွေဖြစ်တယ်ကျွန်တော်တို့ကရှင်းတယ်ရန်ငါပြက်တယ်ရန်ငါပြက်တဲ့အတွက်ဒီဘဲတွေမဟုတ်တာလို့လည်းကျွန်တော်ကမဟုတ်ဘူးဆိုတာပြောမယ်โอเคသူတို့ဘာတွေပြောခဲ့လဲကျွန်တော်တို့အတူတူနားထောင်မယ်နော်โอเคအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel ကနေနေ့စဉ်ရက်တိုင်းမှာသတင်းတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel မှာနေ့တိုင်းမှာ live ကြည့်ရှုအားပေးနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ကျွန်တော်ဆက်လက်ပြီးတော့ဗီဒီယိုကိုတောင်းပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ဒူရှင်တော်တွေအရင်ပြောကြရကောင်းတဲ့နှစ်တွေလို့ကြားရတယ်ဟုတ်လားဟုတ်ပါတယ်ခင်ဗျာဟုတ်တယ်ဒူရှင်တော်တွေဘာတွေပြောကြရကောင်းလားဟုတ်ပါတယ်အတွေ့လားစောက်ရှက်မရှိပြောတာဘာဖြစ်လို့လဲမသိโอ้ดีนี่ลูกเปียนตะมาเนี่ยปวยแล้นตะเป็นนี่อ้ายยะจ่ายเลยโกเรียก็ไม่อยากบ่เลยตะแน่หลูยะก็โกเรียกวันตามีล่ะบ่ปวยแล้นตะเป็นนี่อ้ายยะเลยสุดแล้วก็อะหุบีอ้ายยะเลยบ่เนาะโหตะชู่ยัวรีเปี่ยวสิตะกะมีชุหลูรีตะเอลอยัวรีผ่อพี่เก็บู้ได้มองเด้งตองอ่ะคู่เฉยมาเปียวเลยสุดแล้วก็โอเคบ่าวเปียวดาเลยขะเหมียวรู้ไอ้สิทธิ์เดลีสับพี่น้าท่องเนาะသူတို့မိုးရင်းဒုက္ခမရောက်တော့ဘူးပေါ့မိုးရင်းဒုက္ခမရောက်တော့ဘူးဆိုတော့အခုချိန်မှာကပြီမိုးရင်းဒုက္ခမရောက်မိုးရင်းဒုက္ခမရောက်တဲ့အမှုပညာသမားတရားမှမရှိဘူးကိုယ်တည်းလည်းမိုးရင်းညဒုက္ခရောက်ခဲ့တာပဲเนาะဟုတ်ကဲ့အကူရောကျွန်တော်တော်တော်များများလွတ်လွတ်ဝါးရင်ကျွန်တော်တို့ကပီတိပြည့်ဝမ်းသာပါတယ်ဟုတ်ကဲ့ဒူရှင်တော်တဲ့နောက်မှာသူ့ရဲ့မိသားစုရှိရဲ့ဒီဒူရှင်တော်တယောက်စာဝုန်ကြီးအစဉ်ပြဲတဲ့တော့ကမိသားစုအတိုင်းဝန်တွေကအားလုံးအစဉ်ကြီးချုံးမှုကြတဲ့ဖြစ်အတွက်အရန်ကျင်လက်ပါတယ်ဟုတ်ပြီအဲ့ဒီလူရှင်တော်တယောက်ရဲ့နောက်မှာမိသားစုတွေရှိတယ်အဲ့ဒီလူရှင်တော်တယောက်ကအဲဒီအစဉ်ပြဲသွားရဲ့နောက်ကမိသားစုတွေစာဝုန်ကြီးပြေးလေတယ်ဆိုတော့ကဒီလိုခက်ပြဲကာလာကြီးမှာဒီလိုအစဉ်ပြဲတာကိုခင်ဗျားတို့လက်ခံနေဆိုရင်တော့ခင်ဗျားတို့ရဲ့အုံနောက်ညာတတော်ကိုနေပါတယ်လို့ကျွန်တော်ပြောချင်တယ်တချို့ကအကိုတို့ဘောပြည့်ညစ်တို့ဘောပြည့်ဘောပြည့်တန်းလို့ပြောလိုက်ကြအဲ့တော့တခုတော့ပြောပြပြန်နော်ဘောပြည့်ညစ်တာလည်းမဟုတ်ဘူးဘောပြည့်တန်းတာလည်းမဟုတ်ဘူးဘောမှတော့ဘောကိုသွားစုပ်နေတဲ့ကောင်
nu bi nyala ma cano ada cano aku cano bayi pion macam cano dua mio bu cano di bayi parti bayi nanya iu macam lu bu dalam dalam nala macam ni oh nanya ini dah macam pita aku bayi pion mio mele macam bu ke jual sih lu mele macam bu suri ya sih ni bahasin le suruh di kau di nanya mana ni lah balu ni lah le asal calu ni lah la dah cano bila pi tu tu lu ya no asal calu ni dah la bu siapa ni malu? Ucing. Siapa ni malu le? Kucing ni malu susu. Siapa ni? Jangan awak siapa ni loko le? Jangan awak ni guru siapa ni loko le? Baru siapa ni loko le? Di time ni, kaunsa boleh, time ni tu dia boleh, paper di time ni, time ni siapa ni malu susu? Jangan awak nyanyi media tu, jangan awak siapa ni loko le? Nanti awak sengal le loko le, nanti awak nasi le, jangan awak loko le, ya. Okay, senarai awak. Di mana? Alah, jangan lo, lo pernah nama hari ya? Lumia no, ada. Oh, belukom le. Belukom. Tapi dia tapi mah, jangan lo, lo pernah nama hari ya? Yeji de. Ah. Yeji de tu. Okay. Lo pernah ni, ada mui wang jawa lah, si de tu. Ah. Jangan lo, lo pernah ni, pada sesi de boleh ni mana tua mah. Eh, tua ni. Alah, aku jangan aku ni jangan, biar aku ni umur mahu biar lah. Ah, tu betul, tu betul. Umur mahu tu, tu betul. Nu bina logo baru ba, oh tamro ni, oh tahu kan ni lembu ni, jangan apa sih dia, bokap dia lembu ni, kau bawa ni ba, jangan tu, ay, tamal ni yang mama beni ni. Hahaha, cek, biola no, yang mai tamal ni yang beni ni, jangan tu biola ni, jangan tu dia dia, jangan tu nu bina tamal ah, biola macam tu, jangan tu tangi ye, selera mampar, jangan tu nu bina mampar, tangi mah, di suaya makan lah, makan jangan tu nu bina tamal ya, tahu piang, tahu mau piang, tamro makan yang lembu ni, betul makan yang biola ni. ก็บอกกูไปเส้นพิธีรู้เนื้อสูตรเรื่องสกัดที่ถ้าเนี่ยยี่มันมีเรื่องลุยเกี่ยวเรื่องสกัดโอเคสักทีเอ้าเราเทียนนู้นเทียนนั้นอืมเทียนมาไว้เลยเทียนมาไว้จันโอ้ยลุยเชนโอ้ยฮะเขาเลยพิธีกรรมอะไรลุยเชนโอ้ยจันโอ้ยลุยเชนโอ้ยเงียบจิ้วพับจิ้วพับจิ้วพับจิ้วมาจันโอ้ยตักอืมอาจารย์รู้พับจิ้วเทียนเนี่ยพี่เด็กไปลุยเว็บจิ้วจันโอ้จันโอ้ลูกกูไปจันโอ้ลูกอ่ะเอาไปลูกเชนโอ้เจ้าก็ไปดูเรื่องพิอพีละเอาไปจันโอ้จีเนี่ยมาแล้วตั้มรู้เว็บพิอพีบาเว็บพิอพีซีเดียร์อาลูกฮะไปดูไปดูเรื่องพิอพีมาจันโอ้ลูกอ๋อจันโอ้ลูกลูกว่าเลยงานยังไงไหมนิ่งละตัวเลยงานยังไงไหมพงศ์นี่เรียนเลยข้อยังข้อไหมไอ้ลูกเป็นเนี่ยเว็บข้อจันโอ้ลูกนู้นเป็นยังกูพิอพีบูดตัวตาวงปีละไหมไอ้ลูกจันโอ้ลูกว่าเป็นเนี่ยเว็บข้อจันโอ้ลูกพิอพีมาไหม เฮ้ยเป็นยังพี่พี่คอมเมนต์ส่วนใหญ่เชี่ยมยอกกับคนตัวมันละเอ้ยมองยังไงเขมียาวเชี่ยมยอกกับคนเขมียาตัวมันละโอเคเชี่ยมยอกกับคนตัวมันละสกายเบกกับคนตัวมันละกระเล็บกับพี่พี่คนเขมียาตัวเยอะละน้องจันโอ้รู้หรือไม่เชี่ยนจันโอ้รู้ถ้าแบบจันโอ้รู้ว่ารู้ได้แบบพี่พี่เลยแบบเชี่ยนามันดีรู้ได้แบบจันโอ้ว่าพี่พี่เลยเขมียาตัวเยอะละตัวเยอะ จะน้องเข้าไปไม่เข้าละกูจะน้องรู้แต่ไม่รู้ว่าหนีเข้าไปหรอชอบไปหรือมาไปดูเรื่องตอนไหนถอยรู้แต่กูตามไปเลยตายยังไงบ่ไอ้ที่เราจะน้องรู้เรื่องเลยตอนจะไปหรอชอบไปเลยเขมียาโร่เข้ามาแล้วดีแต่ไม่รู้จะคุยอะไรเนาะบัดดูมาเลยมาเข้าเชียร์ลามาดูแต่ไม่รู้จะบัดดูเด็กเส้นวันนี้ไปเข้าไหมอะไรเราตีจะไปมองยังไงแต่ชีวิตเชิงมีสิ่งเดียวกันอีชอบไปยังจะเล่นจะน้องรู้แต่กูทักแต่เนี่ยนึกเป็นยังไงดิวไปเลย เป็นมาบ่ดิแต่เนี่ยโคราเลยขมิ้นรู้ไปขมิ้นรู้เลยเพราะฉะนั้นแล้วก็ยังรู้ขมิ้นรู้อยู่ที่ชอบีนี่เลยจันโอ้รู้ขมิ้นรู้ไปนี่เลยนู่นนี่ฮะจันโอ้รู้ชอบีนี่เลยจันโอ้ปีดูว่าขมิ้นรู้เนี่ยจันโอ้ชอบอะไรจันโอ้แต่พยายามไม่เอาดิอ่ะขมิ้นน่าเลยล่ะน้องยาเรื่องงูเลยจันโอ้รู้ละขมิ้นรู้ลูกกูไอ้เด็กกูเท่เด็กเกาหลีแต่กังวลเปล่าไอ้เด็กจันโอ้รู้มีดาวอยู่สาวนี่เซียนพี่ไอ้เด็กจันโอ้ว
ခိုက်တော့ကျွန်တော်အများတစ်မျိုးမြင်ကြတယ်ကျွန်တော်အနေနဲ့ရင်ထဲမှာဘာမှမှတ်မထားပါဘူးပြောမဲ့တော့ तू ဟာ तू မိသားစုတစုလေးအစဉ်ပြေဖို့အတွက် तू ဘသူခေါ်ခေါ် तू ပြန်ကလေး तू ဖြောပြေတယ်လို့ပြောတယ်ပြောမဲ့ဆိုတာတဘိုတည်းကြည့်ရဲ့နွားကြီးပေါ့နော်နွားကြီးကျွန်တော်ပြောပြီးတော့ကျွန်တော်ဒီဗီဒီယိုဖိုင်လေးမှာကျွန်တော်နည်းနည်းစကားနည်းနည်းကျမ်းမယ်နည်းနည်းအဲတဲကြီးခံပြီးတော့ကြည့်ပြကြပါဟုတ်ဆက်နားထားမှာကို professional နဲ့ကိုလုပ်တယ်လို့ပြောချင်တာဟုတ်တယ်ဗျာကျွန်တော်ကင်မရာကလည်းဘယ်သူလာမှာဘယ်သူမလာလည်းမပြောဘူးအားလုံးကလည်းဟာဒီ professional ရေးပေးတာဒါပေမဲ့လူပြည်သားမှာတော့ဆက်ရမှာပေါ့အဲဆိုမင်းတို့တက်မရာခေါ်လေးငါတို့ခေါ်ပြီးတော့မင်းကလည်းခေါ်ခိုင်းပြီးပါလား
อ่าลูมิวเอ้าเราจะรู้ว่าตั้มรัวไปขอๆเทงกันจ้าไปขอๆเปียนักงานจ้ามาขอปีเดียวอพวยอ่ะงาไปสุขะเหมียลาเยล่ะเปียปีเดียวอพวยอ่ะขอไปตอเดมาลาเปียไปสุขะเหมียลาเยมะล่ะโหจนเราอยากไปพูดดิเราจะออสเตรเลียอยากพูดดิสิงคโปร์อยากพูดดิอืมแล้วอินเดียอยากพูดดิเตียวอยากพูดดิตะชาในงานเนี่ยขอเลยเราต้อยเผื่อไปครับเผื่อไปได้กาจะเราเนี่ยตันๆนี่อนุปัญญากูยะนุปัญญาตันโบ อะไรที่เราไม่ได้จะสาวนี่จะปีเลยไอ้เด็กเราว่าอ๋อออสเตรเลียหลังคนตัวจะมีเราตั้งใจมาเชื่อผู้ออสเตรเลียตัวเผื่อเยอะแล้วหรือจะรู้เยอะหรือไม่เอาดิสิงคโปร์หลังคนตัวเผื่อเราไม่รู้ว่าหนึ่งมันยังไงมันเชื่อผู้สิงคโปร์ตัวเผื่อเยอะแล้วก็จะรู้เยอะหรือไม่เอาดิแต่รู้ว่าปีดูดิถ้าว่าเรื่องมาชี้เด็กปีแต่หาจะรู้เรื่องปีแต่ไอ้ปีแต่ที่เผื่อเยอะมาจะรู้ด่าวไอ้เด็กปีดูดิจะรู้ว่าเผื่อเยอะแล้วก็จะรู้ว่าหนึ
ဟုတ်ပြီအဲ့တော့ခင်ဗျာသူများမိသားစုတွေအစင်မပြေဘူးကျွန်တော်အခုဆိုစစ်ဘေးရှောင်နေလေအများကြီးရှိတယ်ခင်ဗျာဘာပြောမလဲโอเคဒီဗီဒီယိုဖိုင်လေးကိုသူတို့တွေ့အောင်ပြလိုက်ပါဗျာဟုတ်ရေးမဆိုင်ပါဘူးဟုတ်ဒီမဆိုင်တယ်ခင်ဗျာဘာလို့ဂီးမဆိုင်လဲဆိုခင်ဗျာတို့ဂီးမဆိုင်လို့လေဒီလိုမျိုးလုပ်နေကြတဲ့အတွက်ခင်ဗျာဂီးမဆိုင်ဆိုတာလည်းသိတယ်အဲ့တော့နုပညာသမားတိုင်းကိုချစ်တ
န်နဲ့ပတ်သက်တဲ့အေးဟာအုံးဒီအဲ့စကားတွေမဟုတ်ဘူးကွာဘာလို့လဲဆိုတော့အလူပြန်တမအလူပြန်ကလုတ်တက်တယ်မင်းရင်တော့စိုက်ကားနင်းခဲ့တယ်ဟုတ်လားဘိုးတို့မဲ့စိုက်ကားနင်းခဲ့တယ်ဦးလေးကိုဘေးကာလာမှာမောင်ငါရောင်းစားခဲ့တယ်အလူပြန်ကမှအလူပညာပဲလုတ်တက်တယ်ဆိုတဲ့စကားကမင်းတို့ဘောမားတွေအများဆုံးပြောတဲ့စကားနော်လုတ်ပဲလုတ်ပါတယ်ကျွန်တော်ချစ်ချင်းမုတ်ချင်းရတော့သူတို့ရဲ့အပိုင်းပေါ့အေးကျွန်တော်တို့အနုပညာသမားဖြစ်တဲ့အတွက်ကျွန်တော်တို့ကြက်တဲ့တရားငှာကျွန်တော်တို့အနုပညာကြီးနဲ့ကျွန်တော်တို့သတ်မှတ်ထားတဲ့ဟာလေးနဲ့ကျွန်တော်တို့အမောက်ကလေးရမယ်ဆိုရင်ကျွန်တော်တို့ဖြိုပြပြီးအသင့်ပါပဲဒါမဲ့ဟိုတို့တို့ကျွန်တော်တို့မုန်းပြီးတော့ဘာလုပ်မယ်ညာလုပ်မယ်ဆိုတော့လဲကံရှိသေးပေါ်နေရမှာပဲမလုတ်ပါမလုတ်ကျွန်တော်တို့လုတ်တာတော့မလုတ်ဖြိုပြနေရင်ဂျင်းနဲ့တည်တဲ့လူရှင်တော်တွေပါဘတ်ဆိုတာကတော့သူတို့ရွေးချယ်မှုပေါ့အကိုတို့ကတော့ဘယ်ဘက်မှရှိရှိအားလုံးကကိုယ့်ရဲ့ပြည့်တက်လို့တတ်မှတ်တယ်ဆိုတဲ့သဘောပေါ့။တော့ဘဒုမမမုံတာ။ဘဒုမမမုံတာ။ဘာအလုပ်ပြန်တယ်မှဖြစ်တဲ့အတွက်ဘဒုမမမုံ။ကိုတချို့ကပြောကြတယ်အကိုတို့ဒီမှာဒီလိုလေးဖြောပြေလို့အခွင့်အရေးတွေရကြတယ်လို့ဟုတ်လား။ဟိုဟာတွေရတယ်လို့ဒီဟာတွေရတယ်လို့ပြောကြတာတွေရှိတယ်။အဲ့ဒါလေးချက်တော့ကျွန်တော်ဒီကြပြောပါမယ်။ဒီလိုတတ်မှတ်တော့နေဒီတနေ့မှာကျွန်တော်လူစုတွေစင်းရတယ်လေ။စင်ရတော့ကျွန်တော်နိုင်ငံတော်စီမံဥစ္စာရေးကောင်စီဥက္ကဋ္ဌဘိုးချုပ်မူကြီးရှိမှာစင်မွားနေပွဲကနေကျွန်တော်တို့လူရှင်တော်တွေကိုနေရတိုင်းကြလေးကျွန်တော်တည်ထားတဲ့ဖျားပေးမှမြေငါးရေကတော့လုတ်ပေးပါကုညီတောင်းတယ်ချက်ချင်းပဲပေးတယ်ဒါမဲ့အလကားတော့မဟုတ်ဘူးဗျာနိုင်ငံတော်တော့တွင်းရတာပေါ့နော်တတတော်ဈေးလုံးနဲ့ချက်ချင်းတွေးတယ်အဲ့ဒီအမှန်နိုင်ငံတော်တွင်းတာမဟုတ်မင်းအောင်လိုင်းကိုတွင်းနေတာမင်းအောင်လိုင်းကိုချော့ချော့ပြီးတွင်းနေတာအာဒီမြန်မာနိုင်ငံငါသားပညာရှင်များအစည်းအုံဆိုတဲ့နာမည်ကြီးနဲ့ကြာလာတာ။ပုံမလင်းလင်းပြောရင်အဲ့ဒီပတ်ဆောင်သွင်းမှုမရှိလို့သူများကြီးကချီးတာ။အခုချိန်ကြီးဘာမှအကောင့်တယ်မပေါ်နိုင်ဘူး။အဲ့ဒါတစ်ချက်ပေါ့။တချို့တချို့ကလည်းမြေကွက်တွေရတယ်လို့ပြောလို့တခုပွင့်မလင်းလင်းပြောမယ်။တရားကိုကြည့်နေလူတွေသိမှာပါ။ဘယ်ကြိုက်တဲ့ဝင်ကြီးဌာနကိုသွားမေးပါ။ဒိန်းတော်တို့ဘာလုပ်ငန်းတွေရဘူးလဲ။ဘာတွေတောင်းမှုလဲမေးကြည့်။ရတယ်ပြောရင်ပါဆွဲရိုက်ပါကျွန်တော်တို့အကူအညီတောင်းတာတက်ကြီးကတော့ဘွဲအတွက်တို့စံလေးတို့စီလေးတို့ပဲအလူခံမှုပါတယ်ဘာမှမရဘူးပါဘူးမင်းအောင်လိုက်မင်းမောက်ဟုတ်တခေါမောက်အမေမီနဲ့ခေါ်တာဒီကောင်ပဲအဲ့ဒါမေးကြည့်ပါအာနောက်တစ်ခုကတိုင်းပြည်အုပ်ချုပ်တဲ့လူဆိုတာကအေးပြောနေပုပ်ကိုဆိုတာကအမြင်အမြင်ရှိတယ်စဉ်းစားနိုင်တယ်ချင့်ချိန်နိုင်တယ်ဟုတ်ပြီနောက်ကျောင်းပေါ့ကျွန်တော်တို့ရဲ့နောက်ကျောင်းကိုလည်းတိပ်ပြီးမှဆက်ဆံတယ်လို့ကျွန်တော်တို့မြင်တယ်အေးအေးပေါ့အေးပေါ့အေးပေါ့ဟာငါတို့တိုင်းပြည်တော့ဘလောက်ဒီလောက်ခဲ့တာဘာနဲ့သူ့နောက်ကြောင်းမလာရင်ဘာမှသူ့ကိုလှည့်ကြည့်မှာမဟုတ်ဘူးဒါကျွန်တော်ဘာအောင်ဆိုလိုလားဆိုတော့တိပ်ပါတော့ကျွန်တော်အယောင်မဆောင်ဘူးဒိန်းတော့ဟိုအဲစီစီရဲ့ဘဝကနေတက်လာတဲ့အတွက်ဟုတ်ပြီအယောင်မဆောင်ဘူးဆိုရင်ဒီမင်းအောင်လိုင်းအာနာသိန်းတို့ကဆိုရင်မလုပ်ခဲ့လဲဆိုတော့သူ့မိဘမေတ္တာကျေးဇူးဆက်ဖရားတွေမှာသူတို့သုံးယောက်ပဲဥဆောင်ပြီးတော့ပြည်သူဆန္ဒနဲ့အညီပြည်သူကနေဆိုရင်ပြည်သူနဲ့နေပါမယ်ပြည်သူကအမဲဆိုမဲပါမယ်ဆိုပြီးတော့ကျွန်တော်တို့လုတ်ခဲ့တာပြည်သူဆန္ဒနဲ့အညီဆိုပြီးတော့အဲ့တော့ဟာဟိုဟာအဲကျွန်တော်တို့အရင်တော့အာလူရှင်တော်အသင်းမှာသူကဥက္ကဋ္ဌကျွန်တော်ကအတွေ့အမြင်မှု
အဲ့ဒီချိန်မှာမင်းအောင်လိုက်အာနာတိန်တဲ့အချိန်မှာဒါလေးကကျွန်တော်ပြန်ပြောပြရအောင်နော်ကျွန်တော်ပြည်သူများမသိမှာဆိုလို့မင်းအောင်လိုက်အာနာတိန်တဲ့အချိန်မှာကျွန်တော်သွားပြီးတော့အကူကိုကျွန်တော်တို့ဒီအာနာတိန်နာကိုလက်တက်မခံပါဘူးဆိုပြီးတော့ကျွန်တော်တို့လူရှင်တော်အသင်းနေနဲ့ခေါင်းလေးလောက်ပါစာလေးထုတ်ပါဆိုတော့ကျွန်တော်နဲ့ပြဿနာတက်တာအကြီးကျယ်တက်တာဟဲ့အတော့နိုင်ဘာဖြစ်နေကြဖြစ်နေကျွန်
तू ले साठ उठे बलो उठा ले सुरो आना तैना वो सिद्ध का आना तैना वो लोग लम खमाऊ की तू ने दूसरी बारे दूसरे नो अतें सो भी तू उठा दे उठा भी रोगा तू अवा दी भाई डाले सुरो दी उठा भी अंजने नीले दी दूसरे नो अतें मा पावे ने अपुए जीगु चने चनो प्यान ले भी रो प्यान ले बा में सुरो तू ये है चनो आई चीमा तू उठा दे चीमा तू बात भाई आपु चनो दूसरे नो अतें यानी जो ढीलो उठा दे तो आपु वंदा वाले बात फिर पर चनो पंसा भी रो रों चनो लम्बी चनो प्यों के बाद ही गया हो सन नारा में ना तू भारी सब प्यों ले सुना ओके यार मैं आपस में उठ लूँगा ला चनो प्यार का चाउन का तीन का यहाँ का लेना चनो सोना नहीं बिरा चनो दी मैं माने का हाथा पीना से मैं असी यूं सोले नाम में यू अतों चा भी अलग तों का मतलब पूरे अपिए सके ना बुमले ने बिवाय असी यूं वालों चनो तलाओ खुना सा गाड़ी तीन तो यारों पे यामे तीन सारे लोग सी चनो साइड बिरो लोग बिरा ला आगे यामा ले मजू बिरा चनो रो असी यूं आ छोड़ यारे पोखा जा रे अलूखा अलूखा जो चनो ढीने माफी दे असी यूं ने ตะชู่เนี่ยปกกะได้สุดาตุบ่าวบอกจินน่ะจนเราดิตะเป็นซี้ยงนูกีตาร์ซี้ยงนูยกษิณซี้ยงนูดูบอกจินน่ะเนาะอ่ะบ่รู้เลยสุดาดิมาไปมาสักทีดิบาเนี่ยจนเสร็จเปียบาเนาะเจ้าหลูใครๆมามาไม่ใช่ดิรออลุคานน่ะบ่อลุคานเนี่ยจนเนี่ยคันไหนยะเลยสุดาเลยไอ้หลูเนี่ยเป้ซ่ำมูดิไอ้หลูเนี่ยเอ่อฉิกขี้อ๋อเนไทมูดิประมาณมูดิเลยอลุคานไหนน่ะยะรู้ว่าอลุลงซ่าเรามามูดิเลยไอ้တော့ไอ้หลูเวบันต้ายไข่ได้หลู
ောင်ကြောင်းမှာသူတို့ဘာလုပ်ခဲ့လဲဘလူတွေကလင်ကချစ်လုပ်ခဲ့လဲဘဒုဘလူတွေဖြန့်ကြခဲ့လဲကိုကိုကိုဘာဆိုပြီးလိန်ခဲ့တယ်ဒါကိုမိသားစုကဘဒုတွေကိုဘလူလုပ်ခဲ့လဲတမိုင်းကြောင်းဆိုတာရှိတယ်အဲတမိုင်းကြောင်းဆိုတာတော့ပြောတော့နော်သူပြောတာကျွန်တော်စနော့ပြောတာမယုံမရှိနဲ့ဟိုနင်းကိုပြောတာကျွန်တော်အဲတပင်းစီယုံပါမယ်ရုပ်ရှင်စီယုံပါမယ်ဒေတာစီယုံပါမယ်သူအဲ့ဒီစီယုံတွေကိုသူဒါသူပုတ်ကပ်ပြီးပြောတာဒီပြောမယ်ဆိုရင်သူပြောတဲ့ဇာတ်ထဲမှာကျွန်တော်တို့တပင်းဥက္ကဋ္ဌပေါ့နော်ဖိုးချစ်ဖိုးချစ်ကိုသူပြောကျင်တာဖိုးချစ်ကပါရီဘလူဘလူလောက်ခဲ့တယ်ဒါမဲ့ဖိုးချစ်ကတော့သူ့ကိုနင်းနေရဗီဒီယိုဖိုင်ကအခုချိန်ထိဒီစစ်ကောင်စီစန့်ကျင်ဆန္ဒပြခဲ့တဲ့ဟာအခုချိန်ထိရှိတယ်သူ့ဟာတွေကလုံးဝမရှိဘာလို့မရှိလဲဆိုတော့သူကသူ့ပေါ်မှာသူအကောင့်မှာပဲသူတင်တယ်ပြီးတော့သူကသူအကုန်ဖြတ်ထားတယ် delete ထားတယ်အဲ့ဒါတွေကကျွန်တော်မှမှတ်တမ်းလေးရှိတယ် okay ဆက်နားထောင်အဲ့ဒါတွေလူကြီးတွေကဟိုပြောတဲ့လူတွေကိုလည်းပြောမှာသိစေချင်တာလားလိုင်းပြီးလုံးသိစေချင်တာလားကျွန်တော်ကကျွန်တော်ရဲ့စိတ်ကတမျိုးတတ်တယ်မရှိပဲဘာမှမလုပ်ကြဘူးဟုတ်တယ်တတ်တယ်ရှိရင်တော့ဒါတော့ဘာဒူးမှမကြောက်တတ်ဘူးအေးဟုတ်တယ်ငါတို့လည်းတောင်းခဲ့တယ်ဆိုရင်တော့လူရှင်တော်အားလုံးအတွက်ဆွဲသဘောမျိုးအခွင့်အရေးတောင်းခဲ့ရင်တော့လူရှင်တော်အလုံးအတွက်ရေဆိုတဲ့သဘောမျိုးဆိုတာတဲ့ပိုသေးတယ်အခုချိန်ဒီအစည်းယုံအပတ်စံ၅များတစီမစားဘူးတဲ့ပြင်အစည်းယုံကိုပန့်ပိုးတာအိမ်ကလူတွေအလုံးကတာတားမယ်ဆိုရင်ဒီအစည်းယုံဖြစ်လာတာကြောင့်မရှိဘူးဒါကိုကိုအုံးသီးတို့ဦးငင်းညာတို့တတ်ဖြစ်ရှိတယ်အာအာအိုင်းကတော့အိုင်းကတော့တွဲဖို့လမ်းစိတ်ကျွန်တော်ပဲတောင်းယူတယ်မေးကြည့်အိုင်းကတော့တွဲဖို့ဘယ်ကိစ္စဘယ်လိုပဲလောက်ရလောက်ကျွန်တော်ပဲတောင်းယူတယ်ဘာဖြစ်လို့လဲဆိုတော့ဟိုကိုကိုကြွားပြောတာမျိုးကျွန်တော်အဆင်ပြေဆုံးမလို့ကျွန်တော်ဘာကြောင့်အဆင်ပြေလဲဆိုကျွန်တော်အလှတန်းလို့လို့လှူလို့တိုးခဲ့တာကျွန်တော်ဥပဒေနဲ့မလွတ်တဲ့လို့ဘာမှမလုပ်ဘူးတမိုင်းကြောင့်ရှာကြည့်ကျွန်တော်ဘုရားတဲ့ကျောင်းဆောင်အလှတန်းတွေလုပ်တယ်ကိုနေမဲ့အိမ်တော်မှအိမ်ငါးဘွားနဲ့နေပြီးလှူခဲ့တာဗျာတပြားမှမကြအောင်အဲ့ဒါကြောင့်အကျိုးပေးတယ်ကျွန်တော်ဒီအနုပညာတစ်ခုတည်းနဲ့ရတာမဟုတ်ဘူးကျွန်တော်မြေလေးတွေတစ်ခါလေးဝယ်ထားတယ်ကားရိုက်တဲ့နေရာမှာမြေတွေဝယ်လိုက်တော့ဘုန်းကြီးတို့ဈေးတက်ပြန်ရောက်အဲ့ဒါနဲ့ကျွန်တော်အဆင်ပြေတာအဲ့တော့အဆင်ပြေတဲ့အတွက်ကျွန်တော်လူရှင်တော်တွေရဲ့နောင်ရေးဟာတနဲ့ပတ်သက်တဲ့ပုံကိုယ်ရဲ့နောင်ရင်းကိုကျွန်တော်ခေါင်းထဲမှာအမြဲထည့်တယ်စိတ်ပူတယ်ပေါ့ဗျာကို့မိသားစုအရေးတော်ဒုတိယလို့ထားယုံမလားမသိဘူးအဲ့လောက်ချစ်တာလူရှင်တော်တွေဒါတော့ကျွန်တော်လိန်လို့မရပါဘူးကျွန်တော်ဘေးနားမှာအဲပုံကိုယ်တွေရှိပါစုံစမ်းကြည့်ပါအဲ့ဒါကြောင့်တဲ့ပဲပြောချင်တာအကိုအင်တာဗျူးလေးတစ်ခုကိုတွေ့လိုက်တော့လေအာတောင်းနေငါတို့ကြတော့မရဘူးဆိုတာအတိက
aku lesi tadi ojo ni dek pokok dia le, tuh dek ni ada macam jawab le, ngaruh kongjong le jawab jam le, betul macam kongjong macam le macam jawab le, kolo ba, ayo pokok we tu tu ni apa macam ba, tu ni macam kongjong ni live jaw, kolo ke dek ojo ni live jaw biro, tetehu pun macam si dek lu, lu jenis jiwa si dek lu ba, macam apa? Jadi nama lu jenis mesti ulama lu sorai atas itu si dek, jadi pesan mulu niang si dek. ต้องนี่สิไปวุ้นยี่ฐานะป้าลูกกันยาบุเลยส่งนั่นจีแต่กูไปได้เด็กกว่าตัวป้าละยายเลยท่องแดนชาเลยอ่ะไปวุ้นยี่ฐานะมาป้ามาไม่ยาบุอ่ะกูเจนี่เลยป้ามาไม่ยาบุเอ้ยไม่ยาบุไปไหมกระโดดไปเลยนี่ลูกชิ้นเนาะวุ้นยี่ฐานะเดียร์ลูกจ้าเลยแต่เอาไปอันนั้นดีสุดยอดแล้วแต่ตัวเลยก็มีอะไรจะโน่เนี่ยนั่นดีละปะกูมาฮะกูได้วุ้นยี่สุดยอดตัวไปตัวต้องนั่นเลย เจ้าจริงเนาะเจ้าหน้าดีเอ้ยเอาไปย่าเลยเจ้าเนาะสั่นเลยเดี๋ยวลูดาชีเลยสิเลยเดี๋ยวไอ้สั่นเลยสิเดี๋ยวแล้วไม่จีบอ่ะสั่นกูมาบอกสีไปตาหงาลงไปเลยสูรุ่งเชี่ยอะไรสีไปตาเจ้าเนาะบูเล่เนี่ยเลี้ยบีตาเจ้าเนาะเป็นมาตานี่ไงลูกมาเชี่ยลูชนเราดูไปละไล่มาตัวมาบ้าเจ้าเนาะไอ้ลูลูมิวไอ้เนาะกูเย่ตะไม้จอมกูเย่หนาวจอมกูเย่ชิดดีมูเชี่ยขันบีเรามาเป็นลูจีบีตัวเซน่ามาไป ทำไมทำไมตัวนู้นมาเลยดูเป็นยังไงสิเราตัวทำไมจังมาบลูชีเลยเดี๋ยวน้องบลูชีเลยอุ้งยาบลูชีเลยเนี่ยอ๋อไอ้เรามาตัวนู้นมาเอาตัวเราดีลูกมาละเออไอ้ลูกดีลูกไปเป้ามาบ่ทำไมจังมาเนาะทำไมจังไอ้คุณขมิ้นเอาเบี้ยวไปเลยทำไมจังน้องเชยน้องลานน้องดาดีเย่ยินเนี่ยมาทำไมจังสุดาขมิ้นเอาเบี้ยทำไมจังเนี่ยขมิ้นเอาทำไมจังมาบ่โอเคยี่จีเนี่ยขมิ้นเอาเบี้ยวเลยอ่ะ มีได้ก่อนเลยเศร้าโกยพี่ได้ก่อนเลยเศร้าอยู่เลยเรียบร้อยแล้วเราจะบอกว่าแบบนี้ติดเลยไม่เบี้ยวจิ๋วไม่เบี้ยวเลยเจ้าดูดีมาเลยน้องเขาเบี้ยวเนาะตัดเลยเนี่ยชาบยามเลยเจ้าน้องติดไปแล้วพยุงใส่ได้ไหมเนี่ยเจ้าน้องตัดเลยเราสู้ได้เลยเพราะฉะนั้นไปเลยเราโยนเลยบ้านี่ล่ะเจ้าน้องโยนเลยจ้าภาษาไปเลยเราสู้ได้ตุ้ยโยนเช่นอะไรเจ้าน้องเทนเลยที่ตัวเป็นซีอีโอก็ได้โยนเช่นอะไรพูดชิ้กโยนเช่นอะไรเทมาเ
เออจ้ะเนาะเออญีกุมบอนเนี่ยลาพี่รอดีไฟล์ปู่ไปเลยปู่พี่รอกูโบเล่ดีอาเล่รอกูโบเล่เนเนเล่เปียวพี่บาสรุปดาจ้ะเนาะเปียวอ่ะจริงဖြစ်ပါတယ်ဗျာโอเคป่ะตะไม้ช่องนี่ป่ะโหจ้ะจ้ะเนาะดีกองจ้ะเนาะจิ๊ดๆพี่รอจ้ะเนาะအခုကြည့်ရဆိုကျွန်တော်ငါးကောက်ရှိပြီကျွန်တော်ငါးကောက်တလုံးကျွန်တော်ရှိရပါတယ်ဗျာโอเคနောက်တစ်ခေါက်မှာသူတို့သူတို့တွေဘာတွေပြောမလဲဆိုတာကိုဆက်လက်ပြီးတော့ကြည့်ရှုခံစားကြမယ်အဲကျွန်တော်ရဲ့စီစဉ်လေးကတော့ဒီမြဒီလောက်ပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဘီလိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြည့်သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ